longတရားပဲအာယုံပြုကြတရားပဲနှလုံးသွင်းကြဘုရားရှင်ကိုရောမြတ်ကြီးဤအလိုတော်ကြအတိုင်းဘုရားရှင်ကိုရောမြတ်ကြီးထားတော်မူခဲ့သောဓမ္မခန္ဓာတော်တွေကိုထိုတို့တွင်မခန္ဓာညာရောက်သဘောပေါက်အောင်ဟောကြားဆုံးမသွားတော်မူသောကျေးဇူးတော်ရှင်အကမပါဏိတမောဂုတ်ဆရာတော်ဘုရားကြီးဤဉာဏ်တော်မြတ်ကိုဥထိတ်မှပန်းစင်လျက်ရန်ကုန်မြို့မောဂုတ်ဝိပဿနာတရားစဉ်နဲ့လုပ်ငန်းစဉ်ပြမွားရေးအဖွဲ့ချုပ်ကြီးဤမဟာနာယကဩဝါဒစရိယဆရာတော်ဇနိတာရမဓမ္မရိပ်သာကြီးများဥစီပရာဏနာယကဧကမဟာကမ္မထာနာစရိယသတ္တောရှိဆရာတော်ဘုရားကြီးဖြစ်တော်မူသောဆရာတော်ဥဇနိတာလင်္ကာဓအရှင်သူမြတ်နှင့်မကွေမြို့ဗုဒ္ဓဂုံဓမ္မဂုံသံဃာဂုံပုံညဝရီကျောင်းတိုက်တော်ကြီးများဤဥစီပရာဏနာယကပဋိစ္စသမုပ္ပါသင်္တန်နိပြနယ်လက်ဓမ္မဂတိကကမ္မထာနာစရိယဆရာတော်ဥဇတိလအရှင်သူမြတ်နှင့်အင်းစိန်မြို့နယ်အောင်ဆန်းတော်ရမောဂုတ်ဝိပဿနာတရားစဉ်နဲ့လုပ်ငန်းစဉ်ပြန်ပွားရေးအဖွဲ့ကွယ်အမတ်89ဓမ္မရိပ်သာကြီးဤဥစီပရာဏနာယကပြည်တွင်ပြည်ပကမ္ဘာဗုဒ္ဓသာသနာပြုနယ်လက်ဓမ္မဂတိကကမ္မထာနာစရိယဆရာတော်ယေရှုရှင်အောင်ဆန်းဆရာတော်ဘုရားကြီးတို့ဤသင်တန်းမူအရာတောင်ကြီးမြို့မောဂုတ်ဝိပဿနာတရားစဉ်နဲ့လုပ်ငန်းစဉ်ပြန်ပွားရေးအဖွဲ့ကွယ်အမတ်25ဓမ္မရိပ်သာကြီးအတွင်၌ဝါဘကာလသတ္ထမအပတ်ပြုလုပ်ကျင်းပအပ်သောမောဂုတ်ဝိပဿနာ10ရက်အဋိဋ္ဌံတရားစခန်းပွဲကြီးဤ9ရက်မြောက်သောနေ့၎င်း9ရက်မြောက်သောနေ့နံနက်ပိုင်းမှာဥစဉ်ကျေးဇူးပြုနေကြဖြစ်တဲ့ပရိစ္ဆေသမုပ္ပါသင်္တန်တရားဒိဋ္ဌိပြုတ်တရားသစ္စာစိုက်တရားတို့ဖြင့်ကျေးဇူးဆက်ဟောကြားပေးသွားမှာဖြစ်ပါတယ်ယနေ့ပရိစ္ဆေသမုပ္ပါသင်္တန်တရားမှာအသွယ်8သွယ်ရှိတဲ့အထက်ကသစ္စာနှစ်ခုအသွယ်နဲ့တန္တရာလဲပုံတန္တရာပြတ်ပုံအကြောင်းအကျိုးဆက်ဆက်ဒိဋ္ဌိကဒိဋ္ဌိကွာသစ္စာစိုက်တရားများကိုဟောကြားနာကြားမှာဖြစ်လေသောကြောင့်တရားပိုင်ရှင်ဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကြီးကိုဥစွာပထမနမောတတ္တ3ကြိမ်ဖြင့်ရှိခိုးပူဇော်ကြောကြပါမယ်ထို့နောက်ကျေးဇူးတော်ရှင်ကမဟာပဏိတမောဂုတ်ဆရာတော်ဘုရားကြီးဤဉာဏ်တော်မြတ်ကိုပူဇော်သောအဖြစ်မူလနှပြအစဖြာသောလင်္ကာနှစ်ပိုက်တို့ကိုဖြည်းဖြည်းညီညာစွာဖြင့်ရွတ်ဖတ်ပူဇော်ကြောကြပါကုန်စို့ဆရာတော်သံဃာတော်အရှင်သူမြတ်တို့နှင့်ယောဂီအပေါင်းသူတော်ကောင်းတို့နမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တမူလနှပြ
တရားဟောကြားတရားနာကြရအောင်ယနေ့ပဋိစ္စသမုပ္ပါသဝိုင်းဒေသနာတော်ကြီးအခြေခံခန္ဓာရဲ့ဖြစ်စဉ်အမှန်တွေကိုသိမြင်စေဖို့ရအတွက်အသွယ်ရှိသွယ်ရှိတဲ့အထက်ကသစ္စာနှစ်ခုအသွယ်နဲ့တန္တရာလက်ပုံတန္တရာပြတ်ပုံအကြောင်းအကျိုးဆက်ဆက်ဒိဋ္ဌိကဒိဋ္ဌိခွာသစ္စာဆိုင်တရားများဖြင့်ကျေစုပြုဟောကြားပေးသွားမှာဖြစ်တယ်နော်ပဋိစ္စသမုပ္ပါသဝိုင်းကြီးကိုဘုရားရှင်ရဲ့အလိုတော်ကြကျေးဇူးတော်ရှင်အကမဟာပဏိတမောဂုတ်ဆရာတော်ဘုရားကြီးကအသိဉာဏ်နေရရှိပြီးတော့အပွားဉာဏ်ဖြင့်ရှုမှတ်ဆင်ခြင်ပွားများအားထုတ်နိုင်ရန်အတွက်ရေးသားခဲ့တာကဘသူရဲ့ဖြစ်စဉ်အမှန်တရားတွေလဲလို့မေးရင်ဘယ်လိုပြောမလဲခန္ဓာရဲ့ဖြစ်စဉ်ခန္ဓာရဲ့ဖြစ်စဉ်အမှန်တရားတွေကိုသိလိုပါသောမြင်လိုပါသောသိနိုင်မြင်နိုင်ရန်အတွက်ကလည်းဘာဖြင့်ရှု၍မျှော်ရမှာလဲဉာဏ်ဖြင့်ရှုမျှော်နိုင်ဖို့ရအတွက်ပရိစ္ဆေသမုပ္ပါသဝိုင်းကြီးမှာသစ္စာနှစ်ခုနဲ့ကြည့်လိုက်တော့တစ်အကွက်ထဲမှာလောက်ခဲ့တာကပြောကြည့်ပါသစ္စာလဲသမုဒယသစ္စာတွေအတိတ်တုန်းကတစ်အကွက်ထဲမှာဦးဇင်းတို့သူတော်ကောင်းတို့လောက်ခဲ့တယ်လို့အာယုံပြုရမယ်နော်ဒါလို့ဆိုအဲ့ဒီသမုဒယသစ္စာတွေလောက်ခဲ့တဲ့အတွက်ကြောင့်နှစ်အကွက်ထဲမှာရရှိနေတာကဘာသစ္စာလဲခန္ဓာဉာဏ်ရောက်ဝိပဿနာအလုံးမှမလုံးပြန်ရင်လဲသုံးအကွက်ထဲကူးပြောင်းပြီးတော့လုံးမှာကဘာသစ္စာပြန်လုံးမှာအဲ့ဒီသုံးအကွက်သမုဒယသစ္စာမှလုံးအောင်မယ်ဆိုရင်လေးအကွက်ထဲမှာအနာဂတ်ဘာသစ္စာရအောင်မှာလဲဒါလို့ဆိုရင်သစ္စာဘယ်နှပါးနဲ့တန်တရာလဲနေတာလဲနှစ်ပါးနဲ့ဆိုသစ္စာနှစ်ခုဆိုသည်မှာသမုဒယသစ္စာဒုက္ခသစ္စာတို့သမုဒယသစ္စာဆိုတာကတခြားတရားလားအကြောင်းတရားလားအကြောင်းတရားသမုဒယသစ္စာအတိတ်တုန်းကလောက်ခဲ့တဲ့အတွက်ကြောင့်ပြစ္ဆုတ်ပံမှာအကျိုးတရားဘာသစ္စာတွေရနေတာလဲတန်တလို့ဆိုဥစ္စနသူတော်ကောင်းတို့ကဉာဏ်မျက်လုံးလေးဖွင့်ကြည့်ပြီးတော့အဖြေမှန်လေးပေးစမ်းမှာဒုက္ခသစ္စာသည်အလိုလိုရလာတာလားသမုဒယသစ္စာအကြောင်းတရားလောက်ခဲ့လို့ဆိုသမုဒယသစ္စာအကြောင်းတရားလောက်ခဲ့လို့ဒုက္ခသစ္စာအကျိုးတရားတွေရနေပါတယ်ပြန်ပြောပါဦးသမုဒယသစ္စာအကြောင်းတရားတွေလောက်ခဲ့တဲ့အတွက်ကြောင့်ဟောသစ္စာနှစ်ပါးနဲ့တန်တရာလေပုံလေးတခုသိရပါပြီအတိတ်တုန်းကသမုဒယသစ္စာလို့ခေါ်တဲ့အကြောင်းတရားတွေမလောက်ခဲ့ဘူးလားလောက်ခဲ့တာလားသူများလောက်ခဲ့တဲ့သမုဒယသစ္စာလားကိုယ်တိုင်လောက်ခဲ့တဲ့သမုဒယသစ္စာလားဒါကြောင့်ဘာသစ္စာရနေတာလဲတခါခန္ဓာညာရောက်ဝိပဿနာအလုံးမလုံးသာယသမီးရဲ့စီးပွားရေးတွေနဲ့အလုံးရှုပ်ပြီးတော့ဉာဏ်ပြောက်နေမယ်ဆိုရင်နှစ်အကွက်ကနေပြီးတော့ဘယ်အကွက်ကိုကူးပြန်ပြီသုံးအကွက်ကိုကူးလိုက်ပြန်တော့ဘာသစ္စာတွေထပ်ကြိုးစားပြန်မောဟုတ်ပြီသမုဒယသစ္စာတွေထပ်ပြီးတော့ကြိုးစားမယ်ဆိုရင်လေးအကွက်ထဲမှာအနာဂတ်မှာဘာသစ္စာရအောင်မှာလဲအဲ့ဒါလို့ဆိုသူတော်ကောင်းတို့ကိုသစ္စာနှစ်ပါးနဲ့တန်တရာလေပုံလေးကိုပြောလိုက်တာကလောက်ခဲ့တာကသမုဒယသစ္စာပါဗျာလောက်ခဲ့တာက
ဘယ်တော့ကလှုပ်ခဲ့တာလဲအတိတ်တုန်းကပြောဘယ်တော့ကလှုပ်ခဲ့တာလဲဘယ်အကွက်ထဲမှာလှုပ်ခဲ့တာလဲဘာမူလနဲ့လှုပ်ခဲ့တာလဲအဝိဇ္ဇာမူလနဲ့လှုပ်ခဲ့တာရရဖြစ်ဘယ်မူလနဲ့လှုပ်ခဲ့တာလဲအကွက်နဲ့ပြောလိုက်တော့ဘယ်အကွက်ထဲမှာပါလေအတွင်းထောင်းလိုက်တော့ဘာသစ္စာရဲလဲအဲ့ဒီသမုဒယသစ္စာလောက်ခဲ့လို့ဟောဘာသစ္စာရနေတယ်ဘယ်အကွက်ထဲမှာလဲနိအကွက်ထဲမှာပုဂ္ဂိုလ်ကပြသလားတတ္တဝါကပြသလားယောက်ျားမိန်းမကပြတာလားပြောကြည့်စမ်းခန္ဓာ၅ပါးကဘာတွေလဲဝိညာဉ်ဝေဒနာတို့ကဲဝိညာဉ်ကိုလည်းပဲသစ္စာဖွဲ့လိုက်တော့ဘာသစ္စာမယနာနဲ့ရုပ်ကိုသစ္စာဖွဲ့တော့လေမျက်စိနာနာလျာကိုစိတ်သားလိုက်နာကိုသစ္စာဖွဲ့တော့လေဖတ်တဲ့ဝေဒနာကလည်းသစ္စာဖွဲ့လိုက်ပြန်တော့ဟောဒုက္ခသစ္စာဆိုတာအပြောလားအမှန်တကယ်လားဘသူကပြောပြနေတဲ့ဒုက္ခသစ္စာပါလေခန္ဓာကပြောပြနေတဲ့မေးကြည့်အောင်မယ်အလကားပြောတာလားအမှန်တကယ်ပြောနေတာပါဖေဟာပြောပါအလကားပြောနေတာလားဘာသစ္စာလို့ပြောနေတာလဲဘသူကပြောနေတာလဲဘသူနဲ့စောင့်ကြည့်ရမှာလဲရတဲ့လို့ဆိုသူတော်ကောင်းတို့ဦးဇင်းတို့ရရှိထားတဲ့ခန္ဓာသည်ကြည်သည်ဖြစ်စေမကြည်သည်ဖြစ်စေဘာသစ္စာဒုက္ခသစ္စာဆိုတာဒုက္ခဆိုတာကဆင်းရဲခြင်းသစ္စာဆိုတာကဟောလက်စတရဦးဇင်းတို့သူတော်ကောင်းတို့တန်တရာလဲနေတာချမ်းသာခြင်းနေနဲ့တန်တရာလဲနေတာလားဟောဘာရကြတဲ့ကတိုင်ဆင်းရဲတာပါလေခန္ဓာရကြတဲ့ကတိုင်ဟောဆင်းရဲခြင်းကိုမသိလို့ရှိရင်ဆင်းရဲလွတ်အောင်လုပ်မှာလားဆင်းရဲရကြောင်းနေပဲထပ်ကြိုးစားမှာလားဟာရကြောင်းတွေကြိုးစားတာကဘာသစ္စာထပ်လုပ်တယ်ဟာတလို့ဆိုရင်အနာဂတ်မှာဘာသစ္စာရအောင်မယ်ကဲတလို့ဆိုရင်မင်းမအတိတ်တုန်းကလုပ်ခဲ့တာကပြစ္ဆုတ်ပံရနေတာကထပ်ပြီးတော့ကြိုးစားပြန်တာကနောင်ရအောင်မှာကထပ်ပြီးတော့ကြိုးစားပြန်ပြီရအောင်ပြန်ပြီထပ်လုပ်ပြန်ပြီအဲ့ဒါဆိုဘာသစ္စာရအောင်မှာလဲသစ္စာနှစ်ပါးနဲ့တန်တရာလဲနေတယ်ဆိုတာမြင်အောင်ပြလိုက်တယ်လို့မှတ်ရအောင်သစ္စာနှစ်ပါးနဲ့တန်တရာဒါလို့ဆိုဦးဇင်းတို့သူတော်ကောင်းတို့ကမှတ်ချက်ပြုလိုက်တော့ဟောဒီသမုဒယသစ္စာနဲ့ဒုက္ခသစ္စာဟာတန်တရာလဲနေတာဖြစ်တဲ့အတွက်ကြောင့်အကောင်းသစ္စာလားအဆိုးသစ္စာလားအဆိုးသစ္စာနှစ်ပါးယောတခါနောက်တစ်မျိုးနာမည်လေးတက်အောင်မယ်အမြတ်သစ္စာလို့ခေါ်မလားအယုတ်သစ္စာလို့ခေါ်မလားအယုတ်သစ္စာနှစ်ပါးပြောစမ်းဘယ်သူနဲ့ဘယ်သူလဲဒုက္ခသစ္စာဒါလို့ဆိုရင်သမုဒယသစ္စာဒုက္ခသစ္စာသမုဒယသစ္စာဒုက္ခသစ္စာတို့စီတန်တရာလဲနေတဲ့အတွက်ကြောင့်အစိုးသစ္စာလို့လည်းပြောလို့ရတယ်အယုတ်သစ္စာနှစ်ပါးလို့လည်းတန်တရာပြည့်နေတာလားတန်တရာလဲနေတာလားဒါလို့ဆိုသူတော်ကောင်းတို့တတိပြုရအောင်လောက်ခဲ့တဲ့သမုဒယသစ္စာအကြောင်းပေါ်မှာဉာဏ်မရှင်းရင်ယုံမှချင်းတန်တရားဝိသိကိစ္စအမှားဝင်မှာပဲရရှိနေတဲ့အကျိုးဒုက္ခသစ္စာပေါ်မှာဒုက္ခသစ္စာလို့ပိုင်းနိုင်သဘောမပေါက်ဉာဏ်မရောက်ရင်လည်းအယူမဒိဋ္ဌိ၃ပါးကမလာဘူးလားလာမှာလားဒီပဋိစ္စသမုပ္ပါသင်္นานပြနေတာဒီအဲ့ဒီအမှားစင်ကြယ်ရေးအတွက်ဥစားပေးပြီးတော့ပြောနေတယ်လို့မှတ်ရမယ်နော်အဲ့ဒီအမှားဆိုတာဘယ်အမှားလဲဆိုရင်ယုံမှချင်းတန်တရားဝိသိကိစ္စအမှားနဲ့အယူမဒိဋ္ဌိအဲ့ဒီအယူမဒိဋ္ဌိ၃ပါးတွေကိုပြုတ်ပယ်စေဖို့
ယုံမှချင်းတန်တရားဝစီကိစ္စအမှားတွေကိုစင်ကြယ်စေဖို့ရာအတွက်ဉာဏ်ဖြင့်ရှုမြော်ရမှာကတခြားလားအကြောင်းအကျိုးလားကဲအခုအကြောင်းအကျိုးအနေနဲ့ပြောလိုက်တော့လုတ်ခဲ့သမျှတွေကဘာသစ္စာတွေလဲသမုဒယသစ္စာအကြောင်းတရားပေါ်ဉာဏ်ရှင်းရင်ယုံမှချင်းလို့ခေါ်တဲ့တန်တရားဝိသိကိစ္စအမှမစင်ကြယ်မှာလားစင်ကြယ်မှာလားရရှိနေတာကဘာသစ္စာလဲဒုက္ခသစ္စာကြီးရတာငါဟောဟုတ်ရဲ့လားငါလားဒုက္ခသစ္စာလားသူလားဒုက္ခသစ္စာလားပုဂ္ဂိုလ်လားတတ္တဝါလားယောက်ျားလားမိန်းမလားဘယ်သူကပြနေတာလဲဘာသစ္စာပါလဲဒုက္ခသစ္စာထဲမှာငါတတ္တဝါယောက်ျားမိန်းမပုဂ္ဂိုလ်တ attva မပါတာကိုသိလို့စိတ်သုံးတဲ့သဘောကိုလက်ခံနိုင်ရင်ဘာဒိဋ္ဌိအယူမပြုံးပါလဲယောဘာအလုံးမြန်မြန်ဆိုင်ဆိုင်ပြောပါဘာဒိဋ္ဌိအယူမပြုံးပါလဲအမှန်တကယ်ရရှိနေတာကဘာသစ္စာငါတွေသူတွေယောက်ျားမိန်းမတွေပါရဲ့လားဟာပုဂ္ဂိုလ်တွေတ attva တွေကောပါရဲ့လားငါသူတစ်ပါးယောက်ျားမိန်းမပုဂ္ဂိုလ်တ attva ဆိုတာတူတစမှမရှိပါဘူးဆိုတဲ့ဉာဏ်အမြင်ကိန်းလိုက်တဲ့အတွက်ကြောင့်ဘာဒိဋ္ဌိအယူမပြုတ်တယ်လဲအဲ့ဒီကရရှိထားတဲ့ဒုက္ခသစ္စာကြီးဟာခိုင်မြဲသောဒုက္ခသစ္စာလားယောဘာအလုံးပြောချလိုက်ပါခိုင်မြဲသောဒုက္ခသစ္စာလားတည်ငြိမ်သောဒုက္ခသစ္စာလားမပြောင်းလဲနေတဲ့ဒုက္ခသစ္စာလားဟာမပြည့်စည်နေတဲ့ဒုက္ခသစ္စာကြီးလားဩလက်စတတ်တော့ဒုက္ခသစ္စာဟာခိုင်ခြင်းမြဲခြင်းတည်ခြင်းတန်ခြင်းဆိုတာပြောင်းလဲခြင်းပြည့်စည်ခြင်းသဘောကတော့ဟာတလို့ဉာဏ်အမြင်ကိန်းမြန်ရင်လည်းဘယ်ဒိဋ္ဌိအယူမှပြုတ်ပြန်ပြီတတ္တဒိဋ္ဌိအယူမှပြတ်သွားတဲ့ဒုက္ခသစ္စာပြတ်ပြီးတဲ့နောက်အသစ်တွေအစာမထိုးမှလားအစာထိုးမှလားဉာဏ်အစာထိုးရင်အစာထိုးဉာဏ်မဝင်ရင်ဟောသမုဒယသစ္စာဝင်အောင်ပါပဲဒါလို့သိလိုက်ပြန်တော့လဲဘာဒိဋ္ဌိပြောအောင်ပါလဲပဋိစ္စသမုပ္ပါနားလည်လိုက်တဲ့အတွက်ကြောင့်ဒီအမှားတွေကိုရှင်းထုတ်ပြလိုက်ပြီလို့သဘောပေါက်ရမယ်နော်ဒီတော့သူတော်ကောင်းတို့ကိုဒီကနေ့ပဋိစ္စသမုပ္ပါစဝိုင်းထဲမှာတော့ကျေးဇူးတော်ရှင်အက္ခမပန္နိတာမိုးကုတ်ဆရာတော်ဘုရားကြီးကသစ္စာနှစ်ပါးနဲ့တန်တရာလေဘုံကိုပြခဲ့ပါတယ်အမျက်သစ္စာတွေလားအယုတ်သစ္စာတွေလားဘုရားရှင်ကိုရောမြတ်ကြီးဟောခဲ့တာကသစ္စာဘယ်နှပါးဟောခဲ့တာလဲလိုက်ဆိုသစ္စာ၄ပါးဆိုသည်မှာဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမေဃသစ္စာတို့ဖြစ်ပါသည်ဖရာဆိုသစ္စာလေးပါးဆိုသည်မှာမေးမဲ့သစ္စာဘယ်နှပါးသစ္စာဆိုတာအမှားတရားလားမေးပြီးယောဂီတို့ဖြေစမ်းပါအမှန်တရားဘယ်နှပါးရှိတယ်အမှန်တရား၄ပါးကဘာတွေလဲဆိုရင်တစ်နံပါတ်ကဒုက္ခသစ္စာအမှန်တရားအမှန်တရား၄ပါးတဲ့အမှန်တရား၄ပါးပြောမှဖြစ်တဲ့အတွက်ကြောင့်ပြန်ပြောမယ်တစ်နံပါတ်ကနှစ်နံပါတ်ကသုံးနံပါတ်ကလေးနံပါတ်ကယောဂီတို့ပြောကြည့်လိုက်တော့အမှန်တရားဘယ်နှပါးလဲအဲ့ဒီအမှန်တရား၄ပါးရဲ့သဘောအဓိပ္ပာယ်တွေကိုလည်းသိအောင်မလုပ်ရမှာလားလုပ်ရမှာလားကဲအဲ့ဒီသဘောအဓိပ္ပာယ်တွေကိုသိကျင်တယ်ဆိုရင်တစ်နံပါတ်ဘာသစ္စာအမှန်တရားလဲဒုက္ခသစ္စာဘယ်သူနဲ့သိရမှာလဲ
Kẻ đó là rồi đâu cả thế sao rồi ra bố cô gặp gió đó là tất cả gặp gió đó là ya tha de khăn đà gặp gió này đó là gió về ở quê thế mà lệ ta ya tha ra lệ khăn đà ya là ở đuôi thao chỉ lại đó xin mà để bây ba thế sao lệ chỉ rồi xem bố cô sẽ rồi bây giờ đi nè ở quê ya de khăn đà ha đâu cả thế sao ba lu nấu cả điểm gió yên đi vô ya khét đấy thì đó nấu chừng hộp phê này từ đó con đâu họ đi mà bây giờ bây giờ mà bị ném biến ra gì mà cha gì bị đó bia lại đã cả anh nhìn lên xin ăn luôn giờ vào lên xin ăn luôn lẽ tất cả cái tất cả số đấy anh đi hà đi ha đi luyện đấy đi hà la đi nành cái đó đi hà đi là thầm mấy ông em nhìn luyện đấy đi hà la nhìn nành cái đó đi hà đi là amma đi hà đi là amma đi hà đi là đi bộ ya along khắp à đấy nhìn mua ya cái là along có khát đấy amma đi hà đi go chuyện đồ chuyện này đi bộ chuyện đồ chuyện này đi bị rồi miếng ông chỉ này mua ya ở đây bây giờ tôi bảo sao anh ấy bị rồi ya cái đó ta cái này về tôi nói nó anh đi nhà này mang cái ôngပြောနေတယ်လို့မှတ်လိုက်ရအောင်နော်အဲ့ဒီတော့ပြောလိုက်ပြီဒုက္ခဆိုတာကဆင်းရဲခြင်းသစ္စာဆိုတာကအမှန်တရားပြန်ပြောစမ်းပါဘယ်မှာရှိသောဆင်းရဲခြင်းအမှန်တရားလဲဒီနေ့သစ္စာ၄ပါးကိုတလုံးချင်းသွားမှာနော်အခုပြောနေကြအကျဉ်းစားအနေနဲ့ကတော့အစင်ကြအနေနဲ့တော့၄ပါးလုံးတမ်းပြပြီးပြီအခုအဲ့ဒီ၄ပါးတွေကနေပြီးတော့အမှန်တရား၄ပါးတွေကနေပြီးတော့တစ်နံပါတ်အမှန်တရားကိုဆွဲထုတ်လိုက်တာဘာသစ္စာတယ်လဲဒီဒုက္ခသစ္စာကိုသိခြင်းရဲ့ဉာဏ်နာစွန့်ထားဒီအချိန်ဉာဏ်နာစွန့်ရမယ်ဉာဏ်မျက်လုံးလေးဖွင့်ရမယ်ဦးဇင်းတို့သိအောင်ပြောတော့မယ်ဆိုတော့ဒုက္ခဆိုတာပြန်ပြောစမ်းပါတယ်လေသစ္စာဆိုတာပါတယ်လေပေါင်းလိုက်တော့ဘာအမှန်တရားလဲဘယ်သူကပြောနေတာလဲအတိတ်တုန်းကခန္ဓာကပြောတာလားအနာဂတ်ခန္ဓာကပြောနေတာလားတကယ်တမ်းကတော့မှန်းပြီးတော့ပြန်ကြည့်မယ်ဆိုရင်အတိတ်တုန်းကခန္ဓာကပြောတော့ကလည်းဘာသစ္စာတော့ဘာအမှန်တရားပဲမပေါ်သေးတယ်မရောက်သေးတယ်အနာဂတ်မှာလည်းနိဗ္ဗာန်မှာမရသေးလို့ရှိရင်မရောက်သေးလို့ရှိရင်အရိယာမက်မှာမကိန်းလို့ရှိရင်တော့အရိယာမက်မှာလည်းလေးမလေးပုံမှာမကိန်းလို့ရှိရင်တော့ကဲပြန်ပြောလိုက်တော့ဘာသစ္စာပဲရအောင်ပါလားခန္ဓာပဲရတော့ဘာသစ္စာတော့ခန္ဓာဒုက္ခမသိမ့်တဲ့ရွေးကတော့ဒုက္ခသစ္စာကြီးပဲချမ်းသာနေမှာလားဆင်းရဲနေမှာလားဒါကြောင့်လင်းပါဖွယ်ရမရှိအောင်ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးကဒုက္ခသစ္စာရဲ့သဘောအဓိပ္ပာယ်ကိုပြောဆိုခဲ့တာလေးလိုက်ဆိုဒုက္ခသစ္စာဆိုသည်မှာဆင်းရဲခြင်းအမှန်တရားဖြစ်ဒုက္ခပြဒုက္ခပိုင်းခြားတရားမြစ်တရားပါဖရာဒုက္ခသစ္စာဆိုသည်မှာဆင်းရဲခြင်းအမှန်တရားဖြစ်ဒုက္ခပြဒုက္ခပိုင်းခြားတရားမြစ်တရားပါဖရာ
so naka Dukha Thissa Sura Bha Amanတရားတယ်လေဆင်းရဲခြင်းနဲ့အမှန်တွေပါတဲ့ဒါလည်းပဲအဲ့ဒီဆင်းရဲခြင်းအမှန်တရားတွေဟာဘယ်မှာရှိတဲ့ဆင်းရဲခြင်းအမှန်တရားတွေလဲဒီလိုဆိုဒီနေ့သူတော်ကောင်းတို့ကိုပြောမယ်ဉာဏ်မျက်လုံးလေးဖွင့်ဉာဏ်သားလေးစွန့်ပြီးတော့ဒါကြည့်ခဲ့မယ်ဆိုရင်အရိယာဉာဏ်မျက်လုံးတက်ပြီးတော့ကြည့်ခဲ့မယ်ဆိုရင်ခန္ဓာအပေါ်မှာချမ်းသာခြင်းကိုဘယ်သောအခါမှမမျှော်ကိုးပါတော့နဲ့ခန္ဓာနဲ့ဆက်ဆက်နေတဲ့၍ခန္ဓာကိုအမိပြုနေတဲ့၍ခန္ဓာရဲ့အရှိတွေဟာချမ်းသာခြင်းအမှန်လားဆင်းရဲခြင်းအမှန်ရှိတာလားဖရာအစရှိတဲ့အရိယာသူတော်ကောင်းကြီးတွေမြင်သွားတဲ့အမြင်မှန်လက်ခံသွားတဲ့အမြင်မှန်ပါပဲဥစ္စနသူတော်ကောင်းတို့ကြတော့ခန္ဓာအပေါ်မှာနားလည်မှုလွဲနေတာကချမ်းသာသလိုလိုမထင်ခဲ့ဘူးလားထင်ခဲ့သလားလူချမ်းသာပြောလို့ပြောနတ်ချမ်းသာပြောလို့ပြောပြမချမ်းသာပြောလို့ပြောတာကံမျက်လုံးအနေကမှန်ပါတယ်အရိယာမျက်လုံးအနေနဲ့တက်ကြည့်လိုက်တော့လူချမ်းသာလားပြောလေလူချမ်းသာလားနတ်ချမ်းသာလားပြမချမ်းသာလားနတ်ဆင်းရဲနဲ့ဗြဟ္မာဆင်းရဲအသာထားလိုက်တော့အခုကိုရနေတဲ့လူဘဝလူခန္ဓာမှာချမ်းသာခြင်းနဲ့ဆင်းရဲခြင်းဘာရှိတော့ဒီကလေးကနေနည်းနည်းလေးပြောကြည့်မယ်ခန္ဓာရကလေးကဒီနေ့ဒီအချိန်ထိချမ်းသာခြင်းဘယ်နှခါလောက်တွေ့ခဲ့ဘူးလားကြည့်နော်ဆင်းရဲခြင်းလို့ပြောထားတာဆင်းရဲခြင်းတောင်မှပဲဆင်းရဲခြင်းဘာလို့ပြောတာမဟုတ်ဘူးဆင်းရဲခြင်းအမှန်လေးပါသေးတယ်အမှန်ဆိုတာဘယ်တော့မှမမှားဘူးလို့ပြောတာပဲဘယ်မှာကြည့်ရင်ဘာပဲရှိမယ်အမှားလားအမှန်နေလားကဲဒီလိုဆိုခန္ဓာရဲ့အမှန်တရားလေးကိုရွေးကောက်ပြီးတော့ပြောစမ်းပါလို့သူတော်ကောင်းတို့ကိုတောင်းဆိုရင်ယာဓုတွေဘလောက်ပဲရှိအာနာတွေဘလောက်ပဲရအစီစေဥစ္စာယရဏရွှေငွေတွေဘလောက်ပဲတောင်းတင်းတတိပြုအောင်ပါဒီလိုဆိုရင်ဒါကြောင့်ဒုက္ခသစ္စာဆိုဒီမှာဆင်းရဲခြင်းနောက်ထပ်ပြီးတော့လာတယ်ဖြစ်ဒုက္ခတဲ့ဖြစ်တော့လေဒုက္ခဖြစ်တော့လေဆင်းရဲတယ်ဒုက္ခဆိုတာဆင်းရဲတာပဲဖြစ်လာတာကလည်းဆင်းရဲတယ်ပြတ်သွားပြန်တော့လေအဲ့ဒီဖြစ်ဆင်းရဲပြည့်ဆင်းရဲတွေကဘယ်မှာရှိနေတာလဲကဲဒီကနေ့သူတော်ကောင်းတို့ကိုဥပမာလေးစောင်းပြီးတော့ပြောမယ်သူတော်ကောင်းတို့ကလည်းသဘောပေါက်ပြီးခန္ဓာမှန်ရင်ဘာသစ္စာဒုက္ခသစ္စာဆိုတာဘာအမှန်တရားဥပမာလေးစောင်းတော့မယ်အခုလို့ဟောပြောပြသနေခြင်းကအသိဉာဏ်ပေးလိုက်တာပဲအသိဉာဏ်ပေးခြင်းသည်ဘာနဲ့အလားတန်တူတယ်လဲဆိုတော့မြင်လွယ်အောင်ပြောမယ်လိစ္ဆာကပေးလိုက်တယ်
ဘာပေးလိုက်တာလားကဲအလုံးကဥစဉ်ကကဲဥစဉ်ရဲ့နေရာဌာနဟာဒီနေရာပါလို့လိစ္ဆာကကြီးရေးပြီးတော့အလုံးယောဂီတွေရဲ့လက်ထက်ကိုဥစဉ်ရဲ့နေရာဌာနကျောင်းတော်ကြီးကိုလိစ္ဆာကပေးလိုက်ပြီးတဲ့ဓမ္မဂုဏ်ပုံညာဝတီကျောင်းတက်ကြီးပါရွှေပြည်သားမှာဆိုရောကပြောနေတာမဟုတ်တော့ဘဲနဲ့အလုံးရဲ့လက်ထဲမှာဘာရပြီလဲသူတော်ကောင်းတို့အဲ့ဒီလိစ္ဆာကဂိုင်းထားမယ်ဥစဉ်စီရောက်မလားမလာခြင်းမူလားလိစ္ဆာကကလေးလည်းမပေးဘူးလားလာခြင်းစိတ်လည်းရှိတယ်လိစ္ဆာကလည်းရပြီလာခြင်းစိတ်ပဲရှိတာလာမလာသေးပဲလာမလာရင်လည်းပဲဥစဉ်ရဲ့နေရာဌာနကိုရောက်ဖို့ဆိုတာမပြောနဲ့အခုဟောဒီအသိဉာဏ်ပေးခြင်းကလိစ္ဆာကပေးတာနဲ့တူတယ်အခုကြည့်နော်ခန္ဓာမှာဘာသစ္စာလို့ပြောနေပြီလဲဘာအမှန်တရားရှိတယ်လို့ပြောနေတာလဲဖြစ်လာတာလည်းပဲဆင်းရဲခြင်းပဲပြတ်သွားတာလည်းပဲလိစ္ဆာကကတော့အတိအကျပေးလိုက်ပြီသွားခြင်းဒီဟုသောပွားခြင်းအလုပ်ကိုလုပ်ရမယ်လိစ္ဆာကကတော့ရပြီနော်လိစ္ဆာကကံယုံနဲ့နေရာဌာနမရောက်ဘူးလို့ဦးဇင်းပြောချင်တာလိစ္ဆာကကလေးမရတော့ကနဲ့စတော့လိစ္ဆာကကလေးရလိုက်တော့ဝမ်းသာမှုတော့မရှိဘူးလားမသိတော့ကနဲ့စရင်သိလိုက်တော့ပို့ပြီးတော့ဝမ်းမမြောက်ရဘူးလားလိစ္ဆာကကံပြီးတော့နေသလိုမျိုးမလုံးနဲ့သိပြီးတော့ဝမ်းမြောက်နေယုံမျိုးလေးနဲ့မလုံးနဲ့ဒီလိစ္ဆာလေးကံပြီးတော့လိစ္ဆာကညွန်ပြတဲ့အတိုင်းဘာလုပ်ရမလဲသွားမယ်သွားတဲ့အလုပ်ဟာပွားတဲ့အလုပ်နဲ့တူတယ်လို့မှတ်ရအောင်ပြောကြည့်ပါသို့သောဒီဘက်ကလိစ္ဆာကမရအသိဉာဏ်မရှိဘဲနဲ့သွားနေရင်လဲမှန်းချင်မပါတော့လိစ္ဆာကမပါဘဲနဲ့သွားလိုက်ကျွန်တော်ဥပမာမယ်ဟာကျွန်တော်တို့စီမလာဟောသွားတာပဲနှစ်ကြိမ်သုံးကြိမ်တောင်ရှိပြီရန်ကုန်မြို့ကတဲ့ဓမ္မဂုဏ်ပုံညဝတီကျောင်းနဲ့ဒီလိုလေးသိုံလေးနဲ့သွားလို့ရပါမလားဘာအတိအကျမပါသေးလို့လဲကဲလိစ္ဆာကလည်းပါတယ်ဆိုတော့ရထားပြီအသိဉာဏ်လိစ္ဆာကအဲ့ဒီအသိဉာဏ်လိစ္ဆာကညွန်ပြတဲ့အတိုင်းသွားခြင်းဒီဟုသောပွားခြင်းအလုပ်တွေကိုလုပ်ပြီးဆိုတော့လမ်းမစရာညွန်ပြထားတဲ့အတိုင်းလုပ်မှလေဖယားအစရှိတဲ့အရိယာသူတော်ကောင်းကြီးတွေညွန်ပြတာကခန္ဓာမှန်ရင်ဘာသစ္စာတဲ့လိစ္ဆာကပေးပြီနော်အသိဉာဏ်ပေးပြီနော်ဒီတော့သွားခြင်းဒီဟုသောပွားခြင်းအလုပ်လုပ်တော့လဲဘာသစ္စာပဲတွေ့မှာလဲဖယားဟောတော့ကလည်းအရိယာသူတော်ကောင်းကြီးတွေဟောခဲ့တော့လေယေရှုတော်ရှင်အကမမဏိတာမိုးကုတ်ဆရာတော်ဘုရားကြီးဟောတော့လေကဲဆရာသမားအသီးသီးဖယားအစရှိတဲ့အရိယာသူတော်ကောင်းအသီးသီးတို့ကတော့ဒုက္ခသစ္စာဆင်းရဲခြင်းအမှန်ပါလို့ပြောခဲ့ပြီဦးဇင်းတို့သူတော်ကောင်းတို့ကပြောမှုလေးအပေါ်မှာလည်းပဲပြောမယုံကြုံမှသိဆိုတဲ့စကားလုံးစကားပုံလေးမရှိဘူးလားရှိသလားကဲပြောတော့ပြောနေတာပဲပြောတဲ့အခါမှာကိုကဟုတ်လေသလားမဟုတ်လေသလားဆိုတဲ့ဒသနာစံစံနဲ့စောင့်ကြည့်အကဲခတ်သွားခြင်းဒီဟုသောပွားခြင်းအလုပ်ကလေးလုပ်လိုက်အောင်
Parale, Dwa Jindi Hudo Lomeno Digerungale, Toka desa Sinye Jin Buare Akajayano, Duka desa Chanda Jinlube, Duyame. Manlava Yamachale Yotaraga Didunga Doka desa Sinye Jin Aman Buare Akajaroma Duka desa Chanda Jin Amandialu Rimabo Pedro Mamadu Didunga le Doka desa Sinye Jin Amandialu Digetalo Boa biro, shoe biro, slang biro, Gibian no le. Huh? Pamandiavele. Sing ye jin. Jesus. Tajao. Adinya ne abwanya. Tatare tatelu yonira. Dido. Ku dide adigale. Paya asashi eria durogoni. Digere adi pili doja. Mabwadi ki can you click along time? Paya Aria Durogoni diga. The Udayao ye, Doka desava loop yogerala, alonga, Doka desavalu hogerala. Aria Durogoma Kanda, Duka desalu yodala, Doka desa, sing agent of Yorala. Uzeno Nelly Tatana Sansalina Vivanjilea Paya Yodo Zaga Madala Manala Mayo Donza Taga Paya Bagujilada Paya ye David Tawaga Aria Durogoni Rigale Paya Zaga Adame Yonjimu Abine Lolo Dora Durogope Aria Durogoni Rigale Kandago Badesalo Biodwad Payaga leve toka desabio Aria Durogoni Gale toka desabio Uzuno Durogondo Yonji Nide Lizayade Yizrosh Ega Mamanina Mogo Serovia Jale Kanda Duka desawa Gualu Badesalo Ho Kadiro Useno Durogano Galebe Padisalo Dinido Yome Badisalo Lakamile Abuanya ne Lakanala Adinya ne Lakanala Muno Muda Paya Asusugale Toka desalo Hora Adia Durogani Gale Toka desa Yisrosh Mogo Ziaroviagine, Pinyashin Adidiro Galeve, Toka desa, Sinye Gemma, Ama, Asima, Asilove, Yotwa like the Abiogo, Aku, Drogono, be like the Adidi, Mayo no Adila, Mangan no Adila. Be like the Adidi, Manganello Bioro no? Manganivi no? Manganeso, Mama, you know what? Lisa Gagara, a teacher of Shinibi. Paro a dijale Masomele Mobuno, a beer someno Palauti Mangangadele Paya Aria Durogoni ne Pinyashin Adidi Pelo Nine Ma Nyansan Mayare Padesaro Mala Amani no Don't dilabi, Uzano dilabi, Durogano dilabi. Telosoye, go a deal Mangane, Sorali, Kayutabi. Ke, don't did a dear of mammy. Eddie, a deep manga mute. Upon the Sabido, a gekajiome, a boanya giome sorole, a boanya male, Pandesalu, Miamale.
ပွားနေတဲ့အချိန်မှာတခါတလေချမ်းသာတယ်ထင်လိုက်ตายစရာလေးထင်လိုက်အကောင်းလေးထင်နေမယ်ဆိုရင်ဒါကိုယ့်ရဲ့အပွားညာမမှန်သေးဘူးဟိုတုန်းကအသိဉာဏ်ကအတိအကျအရိယာသူတော်ကောင်းတွေပြောသွားခဲ့တယ်မှန်ကန်တယ်အခုဦးဇင်းတို့သူတော်ကောင်းတို့ကြမှာတခါတလေတော့ဆင်းရဲတယ်တခါတလေတော့ချမ်းသာပါတယ်လို့ဖြစ်နေရင်လေအဲ့ဒါမမှန်သေးဘူးထပ်ပြီးတော့ point လေးပြောတော့မယ်ဒုတဲ့ဆက်ဆုပ်เสียတဲ့ဒုပါတယ်လေခတဲ့အသုံးမကြတာပါတယ်လေခဆိုတာဒုက္ခသစ္စာကိုခွဲလိုက်တော့ဒုခသစ္စာဒုကခကသစ္စာကမြန်မာစကားလေးပဲပြောမယ်ပထမအပိုက်ကဆက်စုပ်เสียဘယ်ထဲမှာရှိတယ်လဲသိပြီနော်ခဘာတွေတဲ့တော့အသုံးမကြတာတွေဘယ်ထဲမှာတော့သစ္စာဆိုတာအလကားလားမမဟုတ်နော်တဲ့စံပေကကိုအဲ့လိုပြောထားတယ်ဒုဆက်စုပ်เสียကြီးပါတဲ့ခန္ဓာထဲမှာခအသုံးမကြတာရှိတယ်တဲ့ခန္ဓာထဲမှာတဲ့သစ္စာအမှန်တော့တဲ့မမဟုတ်နော်တဲ့မြင်အောင်ကြည့်နော်တဲ့ဘယ်ဉာဏ်နဲ့တော့သွားခြင်းဒီဟုသောပွားခြင်းအလုပ်ကလေးကိုကြိုးစားလုပ်လိုက်တော့ကဲဒီတော့ဆက်စုပ်เสียအသုံးမကြတာဒီအမှန်ရှိတာကိုသိပြီးတော့မြင်တော့လေဘာပဲမြင်ရမလဲဆက်စုပ်เสียအမှန်နဲ့ပဲအသုံးမကြတာတွေပဲအတိတုံကလည်းဆက်စုပ်เสียအသုံးမကြတာဒုက္ခသစ္စာဆင်းရဲခြင်းလို့သိလိုက်တဲ့အတွက်ကြောင့်ဟောပွားဉာဏ်နဲ့သွားခြင်းတည်းဟူသောပွားတဲ့အခါမှာလည်းပဲတွေ့ရမှာကဒုက္ခသစ္စာဆက်စုပ်เสียအသုံးမကြတာဆင်းရဲခြင်းအမှန်လို့ပဲမြင်ရမှာဟောဟိုတုန်းကသိတာဒီကြတော့မြင်တာအသိနဲ့အမြင်ကွဲနေရမှာလားတစ်ထပ်ထက်ကြရမှာလားဒီတုန်းကလည်းပြောခဲ့တယ်ဘာသစ္စာဒုခသစ္စာအဲ့ဒီတုန်းကဘာလို့အသိဉာဏ်ဟောအပွားဉာဏ်နဲ့ကြည့်လိုက်တော့လည်းပဲဘယ်ကျဲကြည့်ရမှာလဲသားခန္ဓာကြည့်မလားသမီးခန္ဓာကြည့်မလားပေါ်ပြီးခန္ဓာကြည့်မလားပေါ်သေးတဲ့ခန္ဓာကြည့်ရမှာလားအတိတ်ခန္ဓာကြည့်ရမှာလားအနာဂတ်ခန္ဓာကြည့်ရမှာလားကြည်တိုင်းတွေ့မှာကဘာသစ္စာတွေ့မှာလဲဒုက္ခသစ္စာဆိုတာဘာအမှန်တရားလဲဆင်းရဲခြင်းအမှန်တရားကအပြောနဲ့သိရမှာလားဉာဏ်နဲ့ကိုမြင်ရတော့မှာလားပြောမယုံလက်တွေ့ကြကြကြည့်ရတော့မယ်မြင်အောင်လုပ်ရတော့မယ်ပြောတိုင်းမေးတိုင်းခေါ်တိုင်းဒုက္ခသစ္စာဘာလို့လဲမဟုတ်တော့ပဲနဲ့ဒီတစ်ခါကျတော့ဘသူကမှမမေးပဲနဲ့ကိုတီငိမ့်စူးစိုက်ကလေးနဲ့သုံးသပ်ဆင်ញင်အကဲခါတော့မှာကိုအတိကမှန်ကန်တယ်အတိမှန်ကန်တာကိုအပွားမမှန်ကန်သေးရင်ဝါဒတာဖြစ်မှာပဲအတိဉာဏ်သည်လွဲလားမှန်မဲလားအမှန်ပဲနော်မှန်တယ်ဆိုတာကဥစဉ်တို့ကအကိုပြောကိုမှန်လို့ပြောတာမဟုတ်ပါဘူးဖယားနဲ့တကွာပွင့်တော်မူတဲ့ဖယားနဲ့တကွာအရိယာသူတော်ကောင်းတွေပညာရှင်အသီးသီးတွေလက်ခံခဲ့လို့ကိုပဲမှန်တယ်လို့ပြောတာဥစဉ်လက်ခံလို့မှန်တယ်ပြောတာမဟုတ်သူတော်ကောင်းတို့လက်ခံလို့မှန်တယ်ပြောတာမဟုတ်ဘူး
ကိုသဘောကိုဆန္ဒနဲ့အမှန်လားဖယားအရိယာသူတော်ကောင်းပညာရှင်တွေရဲ့လက်ခံမှုအမှန်လားဖယားအစရှိသောအရိယာသူတော်ကောင်းပညာရှင်အသီးသီးတို့ရဲ့လက်ခံခြင်းအမှန်ကိုပြောခြင်းပါဒါလို့ဆိုရင်ကိုလက်ခံလို့ကိုမှန်တဲ့တစ်ဖက်သက်တဇွတ်ထိုတစောက်ကန်းအနေနဲ့မှန်တဲ့အမှန်မဟုတ်ဘူးနော်ဟာဘယ်သူတွေလက်မခံလက်ခံငါလက်ခံလို့မှန်တယ်ကွာမဟုတ်ဘူးတချို့ပြောကြတယ်လေဖြူတာကတော့ဖြူတာပဲငါကမဲရင်မဲကိုမဲရမယ်ဟောပင်ကိုရှိရပါတော့ငါအဖြူတို့တော့သိနေတယ်ငါကအမဲလို့ပြောတဲ့အခါမှာမင်းတို့အမဲလို့ပဲလက်ခံရမယ်အမှန်ကတော့အဖြူပဲဒါပေမဲ့လို့သူ့အနေနဲ့အမဲလို့လုပ်လိုက်တဲ့အတွက်ကြောင့်အမဲဖြစ်ရတာအဲ့ဒါတဇွတ်ထိုးအခုမှန်တယ်ဆိုတဲ့အမှန်ကကိုယ့်ရဲ့သုံးသပ်မှုအမှန်တယ်မဟုတ်ဘဲနဲ့အစစ်ဖယားအားကနေပြီးတော့အရိယသူတော်ကောင်းအစစ်ပညာရှင်အသီးသီးရဲ့အစစ်ကကိုအမှန်မှာညင်းလို့ကိုညင်းပယ်စရာကိုဒီလိုဆိုရင်တခုနည်းနည်းလေးဥပမာလေးစောင်းတော့မယ်လမ်းကကိုဖောက်တဲ့လမ်းလားဖယားအစရှိတဲ့အရိယာသူတော်ကောင်းကြီးတွေဖောက်သွားတဲ့လမ်းလားချောမွေပြီးသားပါအန္တရာယ်လည်းกินပြီးသားပါအဲ့ဒါကိုကအတွန့်တက်ပြီးတော့မှလမ်းသစ်မတီးချွင်ကြမှာတော့ ਨੇ ဘုမြင်မှန်သွားမယ်လမ်းဟောင်းတိုင်းပဲလဲရတော့မယ်ဖယားအရိယာသူတော်ကောင်းတွေလျှောက်ခဲ့တဲ့မဂ္ဂင်လမ်းအရိယာသူတော်ကောင်းကြီးတွေလျှောက်ခဲ့တဲ့ပညာရှင်အသီးသီးတွေဘယ်လိုပင်သူတို့တတ်တဲ့ပညာရက်နဲ့ညှင်းဆန်လို့မရခဲ့တဲ့လမ်းကောင်းလမ်းမြတ်ကြီးလို့တာမှတ်လိုက်တော့ကိုယ်ကောင်းနေသလားဖြောင်းတန်းနေတာလားလမ်းဖြောင်းလမ်းမှန်ရှိပါရဲ့နဲ့အတွန့်တက်ဇောင်းတက်ပြီးတော့ဖောက်မယ်ဆိုပြီးတော့လုံးမနေတော့နဲ့ဘာကြောင့်လဲဆိုရင်ဦးဇင်းတို့သူတော်ကောင်းတို့ရဲ့ဘဝခန္ဓာကအားလုံးသဘောလဲပေါက်ပြီးသားပဲအသေးနဲ့ဆက်ဆံနေတာလေဒီထွန်းနေရင်တော့ဘာကဥသွားမှာလဲရိုးရှင်းနဲ့ဖြောင်းတန်းနဲ့ယုံကြည်ချက်အပြည့်အဝနဲ့တာအလုတ်လုတ်ဆမ်းပါဘာကြောင့်ဦးဇင်းတို့အဲ့လိုပြောရတယ်လဲဆိုတော့ဝေလီလီဝါတာမလုပ်တော့နဲ့ကိုသိလိုက်တဲ့အသိဉာဏ်ဒီမှန်းနေပြီဆိုတာကိုအာမခံလိုက်တာပဲဥဒိရိန္ဒပြောလို့မှန်တဲ့အမှန်လားယောဂီတို့ပြောလို့မှန်တဲ့အမှန်လားအစဉ်အဆက်ဆက်ကကိုမှန်ခဲ့လို့မှန်တဲ့အမှန်လားတာမန်ပုဂ္ဂိုလ်ရဲ့အမှန်မဟုတ်ဘူးနော်ကြည်စံဒီဘက်ကပါတယ်လေဖယားအဲ့ဒီကနေမှအရိယာအဲ့ဒီကနေမှသူတော်ကောင်းအဲ့ဒီကနေမှပညာရှင်အသီးသီးဘယ်လိုပဲညှင်းဆန်လို့မရတော့အမှန်တရားဒီလိုပြောရတယ်ဆိုတာကဝေလီလီဖြစ်မှာဆိုလို့ဝန္တန္တာဖြစ်ပြီးတော့ငါတက်ငါသိလိုက်ပြီးတော့လုံနေမှာဆိုလို့ပြောတာပါကဲဒီတော့အသိဉာဏ်လိပ်စာကတော့မှန်းနေပြီအပွားဉာဏ်ဒီဟုသွားခြင်းအလုပ်လုပ်တဲ့အခါမှာလည်းပဲအဲ့ဒါပဲတွေ့ရမှာပါပဲအဲ့ဒါဆိုတာဘာပြောတာလဲဒုက္ခသစ္စာအဲ့ဒါဆိုတာဘာပြောတာလဲဒုက္ခသစ္စာဆိုတာဘာအမှန်တရားတော့ဒ
ဓုအနေနဲ့သုံးသပ်လိုက်တော့ဘယ်ထဲမှာတယ်လဲရှုဆိုတဲ့နေရာမှာမိမိခန္ဓာကိုကြည့်လိုက်တော့ဆက်စုပ်เสียအဖြစ်နဲ့တွေ့အောင်ကြည့်လိုက်တဲ့နေရာလေးမှာตาရစရာပါလို့တွေ့နေသေးရင်အဲ့ဒါဖရာအစရှိအရိယာသူတော်ကောင်းတွေလက်ခံသွားတဲ့အသိဉာဏ်မဟုတ်သေးဘူးဖရာအစရှိအရိယာသူတော်ကောင်းတွေကခန္ဓာကိုကြည်တိုင်းမှာဘာပဲတွေ့ရမယ်လို့ပြောတာလဲဆက်စုပ်เสียပဲကြည်စမ်းမှာဆက်စုပ်เสียပဲတွေ့ရမှာကိုကตาရစရာအကွက်ကလေးတွေ့နေရင်ငါရဲ့အမြင်တွေဟာလူသေးတယ်ဟောဘလို့လဲဘလို့လို့နေတယ်လဲဆိုတော့ဆက်စုပ်စရာတွေ့တဲ့လောက်တော့တွေ့တယ်ကျန်တဲ့နေရာကျတော့ตาရစရာပါလို့ဖြစ်နေရင်အဲ့ဒါငါမြင်တဲ့အမြင်တွေလိုးနေသေးတယ်အသိဉာဏ်နဲ့အပွားဉာဏ်တသားတည်းတစ်ထပ်တယ်ခပါတယ်လေဟောကြည့်လိုက်တာအသုံးမကြတာမှအသုံးမကြတာတွေကြီးတွေ့ရမှာဒါကိုအသုံးမကြတာလေးတွေ့တဲ့လောက်တော့တွေ့တယ်ဒါပေမဲ့လို့တချို့ကြလဲအသုံးကြပါအသုံးတယ်ပါကောင်းမှကောင်းလို့မြင်နေသေးရင်လေငါရဲ့အမြင်တွေဟာအတိတုံးကတော့မှန်ခဲ့ပြီနော်အတိတုံးကတော့သူတို့ကောင်းတော့ဒုဆက်စုပ်တခါအသုံးမကြောက်သစ္စာအမှန်တွေပါခန္ဓာထဲမှာဆက်စုပ်စရာအသုံးမကြတာအမှန်တွေပါတို့အကျွမ်းမဲ့လက်မခံခဲ့ဘူးလားလက်ခံခဲ့သလားကြည့်လိုက်တဲ့အခါကျမှထင်အောင်ထင်မှားဖြစ်နေသေးရင်တရားကလူတယ်လို့မတွက်နဲ့ကိုယ့်ရဲ့အသိဉာဏ်ကမှန်ခဲ့ပြီလေအပွားဉာဏ်ဘက်ကရှုတဲ့မှတ်တဲ့ဘက်ကအားတွေလိုသေးတာလို့ပဲမြင်ရမယ်မနေ့ကပဲအဓိပတိ၃ပါးကိုဆရာတော်ဘုရားကြီးတရားကဖွင့်ပေးသွားတယ်လေဓမ္မာဓိပတိအနေနဲ့ကြည့်လိုက်တော့တဲ့တရားဘက်ကတော့မှန်ပြီးသားပါတဲ့တရားကတော့မှန်ကန်လို့လည်းပဲဖရာအဖြစ်ရောက်တယ်လိုက်နာသွားတဲ့သူတော်ကောင်းကြီးတွေအရိယာသူတော်ကောင်းဖြစ်ရောက်ခဲ့တယ်နိဗ္ဗာန်ကိုဝင်ဆောင်ခဲ့တယ်တရားဘက်ကချွင်းရင်ချက်ငါတို့ကြတော့မှနိဗ္ဗာန်လည်းဝင်ခွင့်မရသေးဘူးအရိယာလည်းမဖြစ်သေးဘူးဆိုတော့တရားရဲ့ချိုးရင်းချက်ကပေါ်လွင်လာလားကိုယ့်ရဲ့အကျင့်စကံချိုးရင်းချက်ကပေါ်လွင်လာပြီလားတကယ်ကျင့်တကယ်လှုပ်သွားခဲ့လို့ဖရာအစရှိတဲ့ဖရာမပြောတော့နဲ့အရိယာသူတော်ကောင်းကြီးတွေဖရာအဆုံးမတိုင်းလိုက်ခဲ့လို့တကယ်ဖြစ်ကုန်ပြီကိုကြမှာမမြင်သေးလို့မမုံသေးလို့မဆုံးသေးတာဟာတရားရဲ့အမှားလားကိုယ့်ရဲ့လိုအပ်ချက်လားကိုယ့်ရဲ့လမ်းဆုံးရောက်လို့လားလမ်းမဆုံးသေးလို့လားဒါကြောင့်တရားအပေါ်ကိုလင်းမပွေရာယုံမပွေရာတန်တရားဖြစ်ဖွယ်ရာမဖြစ်ပါတော့တဲ့ဒီလိုဆိုရင်သူတော်ကောင်းတို့အလုံးပဲဒုက္ခသစ္စာလို့လက်ခံတယ်နော်ကြည့်တဲ့အခါမှာလဲဘာသစ္စာလို့ကြည့်တွေ့အောင်ကြည့်ဘာသစ္စာလို့ပိုင်းခြားနိုင်ရမှာလဲဒီလိုဆိုရင်စောင့်ပြီးတော့ကြည်အခဲခတ်ကြစို့ဒီတော့မှလိစ္ဆာကသွားတယ်ဒါကရောက်တယ်နေရာဌာနကိုအတိညာလိစ္ဆာကအပွားညာသွားခြင်းအပေညာရောက်ခြင်းဒီလိုပြောတော့ဘုသဘောပေါက်သွားလိမ့်မယ်ဒီလိုဆိုရင်ရောက်ခြင်းအဖြစ်ကိုရဖို့ရအတွက်ကမသွားရင်
Madwan no me abu seiku yin ni no. Huh? Seiku yin yong la. Dwa pi ang dwa ya me. Dwa pi no le welili wadada ma phit ang ba ayin yu ya ma lo. Ha aku laisa ka soda ba pyo nida le. Athi nyan pyo nida. Man ne no. Ho apwa nyan soda twa de soda bhe nyan pyo nida le. Apwa nyan ko ဒါကြောင့်သွားခြင်းတည်ဟူသောပွားခြင်းအလုပ်သည်ဘယ်ပေါ်ပါရောက်တဲ့အလုပ်လှုပ်လိုက်တော့ခန္ဓာသည်ဖြစ်တယ်ပြတ်တယ်လို့ပြောလိုက်တယ်သိထားတယ်ကြည့်လိုက်တော့လေဟုတ်သားပဲဖြစ်တယ်ပြတ်တယ်ဒုက္ခသစ္စာဆင်းရဲခြင်းအမှန်ဆက်ဆုပ်စရာအသုံးမကျတာဒီမှာအဟုတ်ပဲလို့ဘယ်သူနဲ့ဆုံးဖြတ်ချက်ချရမှာကိုသိတော့ကလည်းအဲ့ဒါပဲသိတယ်မြင်တော့တယ်အဲ့ဒါပဲမြင်ပြီဆိုရင်တော့မှန်ကန်သွားပြီလို့တွက်လိုက်တော့ဘာမှန်ကန်သွားတယ်လဲအတိနဲ့အမြင်တသားတဲ့တထက်တဲ့ကြလို့မှန်ကန်သွားပြီတို့လုပ်နေတဲ့အလုပ်ဟာတကယ်အထွတ်အထိပ်အမြတ်ဆုံးအလုပ်ပဲဆိုတာအဲ့ဒီကြတော့ယုံကြည်သွားပြီပေါ့ကဲဒီကနေမှာသိမြင်ကနေမုံရာကနေဆုံးအောင်လုပ်လိုက်တော့လေဟောဆုံးတဲ့အခါကျတော့ဒုက္ခသစ္စာဆင်းရဲခြင်းအမှန်လို့တွေ့မှလားဟောဒီချမ်းသာအစစ်မြင်ရတော့မှလားကဲဒီလိုဆိုဒီတရားမှာကဒီဘက်ကင်တာမဟုတ်သေးတဲ့အတွက်ကြောင့်ဒီတုန်းကတော့သိတုန်းကမြင်တုန်းကမုံတုန်းကတော့ဖြစ်ပြဲဒုက္ခသစ္စာဆင်းရဲခြင်းသိတယ်မြင်တယ်မုံတယ်တုန်းကဘာလဲလဲဖြစ်ပြဲဒုက္ခသစ္စာပြန်ပြောပါဦးဒီထဲမှာသိတဲ့ဉာဏ်ဟောဒီမှာမြင်တဲ့ဉာဏ်ဟောဒီမှာမုံတဲ့ဉာဏ်ပါတယ်နော်ဒီကြတော့စုံသွားတဲ့အခါကျတော့ဖြစ်ပြဲဒုက္ခသစ္စာဆင်းရဲခြင်းတွေ့တော့တာလားမဖြစ်မပြတ်ရအမှန်အဲ့ဒီကြတော့ဖြစ်ပြက်လားမဖြစ်ပြက်မပြက်တွေ့တော့မှာလားရောက်ပြီဆိုတော့ချမ်းသာမှုတွေ့တော့မှာပေါ့အေးဒီလိုဆိုရင်လိစ္ဆာကယူသွားခြင်းပွားခြင်းအလုပ်လုပ်ပွားတဲ့အလုပ်ကိုလုပ်နေရင်ပုံမှန်တာပွားသွားပါများရင်ရောက်မှာပဲပြောသွားပါများရင်ဘာလို့မရောက်သေးတာလဲလမ်းကလည်းမှားနေလို့လားမှန်လို့လားလမ်းကမှန်တယ်လေသွားဖို့ပဲလိုပါတယ်သွားခြင်းတူတော့ပွားခြင်းအလုပ်ကိုပုံမှန်လေးနဲ့တာလှုပ်သွားစမ်းပါတနေ့ရောက်ကိုရောက်ရမယ်ဘာလို့ရောက်ရမယ်လို့အာမခံတယ်လဲလမ်းကမှန်နေလို့အခုဘာလို့မရောက်သေးတယ်လဲလမ်းမှာ꿰လိုက်စိတ်ပါတဲ့အခါစခန်းမကလေးဝင်လိုက်ဘာလို့တာလဲကောက်နေတာလှုပ်တော့ပဲဟောအကြည်လင်တဲ့နေလေးကြတော့အစားအသောက်ကလေးနဲ့ကိုယ်စားလာတာကလည်းမများမပြုနဲ့ဆိုတော့တပ္ပရာလေးမျှနေတဲ့အခါကျတော့လမ်းပြောင်လေးပေါ်တက်ရတာကောင်းလို့ပဲစားတော့ထားတာတွေလည်းလွန်ကဲလဲစားမိလိုက်ပြီးတော့လမ်းဖြောင်းပေါ်ကနေပြီးတော့အဲ့ဒါကိုလှုပ်သေးတယ်ဒီနေ့တရားနှလုံးသွင်းရတာမကောင်းဘူးဘာဖြစ်မှန်းကိုမသိဘူးဟောလှုပ်ပြီးအဲ့ဒါကောက်သွားတာဒါကြောင့်လမ်းကလမ်းမှန်ပြီးသားပါမလျှော့တော့ဇွဲလုံးလဝရိယနဲ့တာသွားလို့ခြင်းတည်ဟူသောပွားခြင်းအလုပ်လုပ်ရင်ရောက်ဖို့ရာကမသေးကြမှာလားသေးကြမှာလားအေးဒါကြောင့်ဘာသစ္စာအမှန်တရားဒုက္ခသစ္စာဆိုတာဘာအမှန်တရားဘုန်းကြီးကပဲကြည်သူတော်သီလရှင်ကပဲကြည်ဘာအမှန်တရားပဲလဲအဲ့ဒီနဲ့ကြည့်လိုက်မယ်ဆိုတော့တထေးတကြွယ်ကပဲကြည်မင်းပုံနာကပဲကြည်ဘာအမှန်တရားလဲအဲ့ဒါပဲရှိတယ်တထေးမို့လို့ချမ်းသာတယ်လို့
မင်းပုံနာကြည့်လို့မလို့ချမ်းသာတယ်လို့ဘယ်တော့မှမူယာမာယာမများသောခန္ဓာအလှဲ့အပတ်အကွေ့အကောက်မရှိသောခန္ဓာကတော့မူယာမာယာမရှိပါဘူးမများဘူးအလှဲ့အပတ်အကွေ့အကောက်ဘသူကအလှဲ့အပတ်အကွေ့အကောက်မရှိဘူးဘသူကမူယာမာယာမများဘူးဒါလို့ဆိုရင်ဘသူကမူယာမာယာများလဲအကွေအကောက်ကလည်းခန္ဓာကလို့မတွက်နဲ့ခန္ဓာကတစ်ဖြောင်းနဲ့ကြီးမကြီးဘာသစ္စာလဲလို့ကြီးမကြီးတခြားလားဖြစ်ပြပဲလားကြီးမကြီးချမ်းသာခြင်းလားဆင်းရဲခြင်းလားသူ့ဘက်ကဘယ်တော့မှအကွေအကောက်မပါဘူးရိုးသားပါတယ်တစ်ဖြောင်းနဲ့ပါအဲ့ဒါကိုကိုကဘာပြစ်လိုက်တော့ကိုကကွေးကောက်နေတာသူကတော့သူ့ရှိတာပဲပြောတယ်ကြွားတာဝါတာအကြွားအဝါကင်းမဲ့တော့လိန်လေလှည့်စားမှုကင်းမဲ့တော့ဘသူတွေကကြွားတယ်ဘသူတွေကဝါတယ်ဆိုတာတော့တွေးကြည့်လေသိတာလေပါပဲဖော်မပြောနဲ့ကဲဒီတော့မနေ့ပြန်ကြတော့ဒီသမုဒိယသစ္စာနဲ့ပတ်သက်တာအကြောင်းညင်ညင်ဒီနိရောဓသစ္စာပဲသွားမယ်ဟောဒီကမဂ္ဂသစ္စာပဲကိုလည်းတနေ့ချင်းအနေနဲ့သွားပြီးမယ်ဒါလို့ဆိုရင်ကိုလောအောင်မှာကပိုင်းခြားပြီးတော့သိရမယ်ဆိုတဲ့သစ္စာဒီဘာသစ္စာလဲပြောဘယ်သူနဲ့ပိုင်းခြားရမှာလဲဉာဏ်နဲ့ပိုင်းခြားလိုက်စားဘယ်အပေါ်ကြည့်ရမှာလဲသမာဓိအကောင်းကောင်းလေးနဲ့စောင့်ကြည့်အကဲခတ်လိုက်တော့ခန္ဓာသည်ဖြစ်တဲ့ဆင်းရဲခြင်းအမှန်ပြတ်တဲ့ဆင်းရဲခြင်းဘသူကပြသွားတာလဲအဲ့တော့ကံပြတာကတော့ခန္ဓာကဖြစ်ပြဆင်းရဲခြင်းအမှန်တွေပြနေတယ်မြင်တာဘသူနဲ့မြင်ရမှာလဲဒါကြောင့်ခန္ဓာဖြစ်ပြကဘာသစ္စာလက္ခလားအမှန်တရားတွေလားအမှန်တရားဆိုတာဘာသစ္စာလဲဒုက္ခသစ္စာအမှန်တရားပြောဘာသစ္စာအမှန်တရားမြင်တဲ့ဉာဏ်ကဒီအချိန်မှာလှည့်စားတတ်တဲ့အကြောင်းနဲ့သေသွားတာကဒုက္ခတွေအလုံးချုပ်ငြိမ်းလို့ရုပ်သိမ်းသွားမှာကအဲ့ဒါဘသူရဲ့အဆုံးအမလဲဒါကြောင့်ဦးဇင်းတို့ပြောချင်တာကကိုဒုက္ခကိုကိုဉာဏ်နဲ့သိပြီးတော့ဒုက္ခသိအောင်ဒုက္ခမြင်အောင်ဒုက္ခမုန်းအောင်ကြိုးစားပြီးတော့ဒုက္ခဆုံးသည့်တိုင်အောင်ကြိုးစားပွားများအားထုတ်ပါလို့ပြောရင်းနဲ့တော့ကြရအောင်သာဓုခေါ်လားကဲဦးဇင်းတို့ဓမ္မဂုဏ်ကြီးပုံညာဝကြီးပဋိစ္စသမုပ္ပါသင်္တန်းကျောင်းတိုက်တော်ကြီးအတွင်ဆောက်လုပ်ဆဲဖြစ်သောနထဓမ္မယုံတော်ကြီးအတွက်ပါဝင်လှူဒန်းကြသည့်ကုသိုလ်ရှင်ကတော့ယောဂီဖြစ်တဲ့ဥတ္တန်ထွန်းတော်မူသိသမီးမတ္တစာထွန်းမိသားတစုတော်မှတသိန်းကျလှူဒန်းထားပါတယ်ဤကဲ့သို့လှူဒန်းထားသောအလှူဒါနသည်ဒုက္ခသိ၍ဒုက္ခလွတ်လို့သောစန္ဒမြတ်ဖြင့်လှူဒန်းထားသည်ကိုသူတော်ကောင်းတို့ကလည်းပဲဒုက္ခသိ၍ဒုက္ခလွတ်မြောက်လိုသောစန္ဒမြတ်ဖြင့်ဝမ်းမြောက်ဝမ်းသာသာဓု၃ချိန်ခေါ်လိုက်ပါသာဓုသာဓုသာဓု